အားလုံးပဲမင်္ဂလာပါ။မြန်ခရစ်တိုရရှိထားတဲ့ခရစ်တိုနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ Binance မှာတန်တဲ့ USDT အသွင်အထုတ်လုပ်လို့ရပြီသတင်းနဲ့အတူအဖိုးနှစ်ယောက်စကားဆက်ထုတ်ပွဲအကျိုး PolitiFi Token တွေအလောက်အခက်ကျန်းနေတဲ့သတင်းတွေကိုတင်ဆက်ပေးသွားချင်ပါတယ်။ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်ခင်ဗျာ။ပထမတစ်ပုတ်အနေနဲ့ Binance မှာတန်တဲ့ USDT အသွင်အထုတ်လုပ်လို့ရတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။Binance ပေါ်မှာ USDT ကိုတန်ပေါ်ကနေငွေအသွင်းအထုတ်လုပ်လို့ရနိုင်ပါပြီ။ဒါပေမဲ့ Binance ကတန်နဲ့ပတ်သက်ရင်အတော်လေးနောက်ကျနေတာဖြစ်ပြီးတော့ node ကို list ခဲ့တဲ့တုန်းကတန် network ကို support မပေးထားဘဲ node ကိုဘယ်လိုမျိုး list မှာလဲဆိုပြီးမေးစရာတွေဖြစ်ခဲ့ပါသေးတယ်။အခြား CEOs တွေဖြစ်တဲ့ Bacon နဲ့ Bybit တို့ပေါ်မှာတန် network ရောတန် coin ကိုရောပါ support ပေးထားခဲ့တာကြာပြီဖြစ်ပေမဲ့ Binance ပေါ်မှာကတော့အခုမှသာ USDT ကိုတန် network ပေါ်မှာ support ပေးလာတာဖြစ်ပါတယ်။တန် coin ကိုတော့အခုထိ Binance ပေါ်မှာမတွေ့ရသေးပဲ။တန် coin ကလည်း Binance ပေါ်မရောက်သေးတာတောင်အမြင့်ဆုံးဈေးစံချိန်တွေတစ်ခုပြီးတစ်ခုချိုးပြနေပါတယ်။တန် coin foundation Pavel Durov ကတော့ Telegram ရဲ့ function တွေကို Tumblr chain ပေါ်မှာတိစောက်သွားမှာဖြစ်ကြောင်းနဲ့ sticker နဲ့ emoji တွေကို token အသွင်ပြောင်းရေးအယုံဆိုင်သွားမှာဖြစ်ကြောင်းမကြသေးခင်ကမှကြေညာထားပါတယ်။Tumblr chain ရာ transition speed မြန်ပြီးတော့ fees နည်းတယ်လို့အခုနောက်ပိုင်းမှာ Telegram mini app တွေကလည်း crypto industry ထဲမှာနေရာတစ်ခုယူလာနိုင်ပြီဖြစ်တာကြောင့်တန်ခွန်ရဲ့ဈေးအပေါ်မှာတက်ရောက်မှုအများကြီးရှိလာနိုင်ပါတယ်။ဆက်လက်ပြီးတော့အဖိုးနှစ်ယောက်စကားစစ်ထုတ်ပွဲအကျိုး PolitiFi Token အလောက်အခက်ကျန်းနေတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။2024ခုနှစ် US ရွေးကောက်ပွဲအတွက် Trump နဲ့သမ္မတ Biden တို့ရဲ့စကားစစ်ထုတ်ပွဲနီးကပ်လာတာနဲ့အမျှသူတို့နဲ့ပတ်သက်တဲ့ token တွေကလည်းဈေးအလောက်အခက်များနေပါတယ်။ဂျွန်လ29ရက်နေ့မှာပြုလုပ်သွားမဲ့စကားစစ်ထုတ်ပွဲမှာရွေးကောက်ခံသမ္မတလောင်း2ဦးတို့ကသူတို့ရဲ့သမ္မတတသက်မှာဘာတွေလုပ်မယ်အလုံးဝါဒတွေချမှတ်သွားမယ်ဆိုတာကိုအပြန်အလှန်စကားစစ်ထုတ်ကြရမှာဖြစ်ပြီး Trump ကတော့ cryptocurrency တွေကိုလုံးဝအကောင်းမြင်တဲ့ဘက်ကနေရှိနေတယ်လို့သမ္မတ Biden ကတော့မတင်မကြအနေအထားတစ်ခုမှရှိနေပါတယ်ဒီစကားစစ်ထုတ်ပွဲအကျိုးမှာပဲသမ္မတဘိုင်ဒန်နာမည်ကိုဂျိုးဘိုဒန်ဆိုပြီးထုတ်ထားတဲ့ဆိုလာနာမီးကွိုင်းဘိုဒန်ဒေါ်နယ်ထရန့်နာမည်ကိုယူသုံးထားတဲ့ထရန့်မာကာနဲ့စူပါထရန့်တိုကင်တွေကဈေးအတက်အကျတွေကျန်းနေပါတယ်။နိုင်ငံရေးတွေနဲ့ပတ်သက်နေတဲ့ခရစ်တိုတိုကင်တွေကို PolitiFi Token တွေလို့ခေါ်ပြီးတော့တရားဝင်ထုတ်ထားတဲ့တိုကင်တွေမဟုတ်ပေမဲ့လည်းနိုင်ငံရေးဒါမှမဟုတ်သံဆိုင်ရာပုဂ္ဂိုလ်အဖွဲ့အစည်းတွေနဲ့ပတ်သက်တဲ့အပြောင်းအလဲတစ်ခုခုရှိတိုင်းမှာPolitiFi token တွေကဈေးအတက်အကျဖြစ်တတ်ပါတယ်။အခုစကားစစ်တပွဲမဖြစ်ခင်ပြည်နေချင်းဖြစ်ပြီးကာလတွေမှာလည်းဒီ token တွေကဈေးအတက်အကျကျန်းနေတာကြောင့်အယောင်ဝယ်လုံးဝသူတွေအနေနဲ့သတိထားသင့်ပါတယ်။ဒီဆောင်းပါးတွေကိုတရင်အချက်လက်မျှဝေဖို့အတွက်ဒါရည်ရွယ်ပြီးတော့ cryptocurrency တွေကိုအယောင်ဝယ်လုံးရမှာကိုယ်တိုင်သေချာလေ့လာစမ်းစစ်သုံးသပ်ပြီးမှအယောင်ဝယ်လုံးသင့်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန်ခရစ်တိုရရှိထားတဲ့ခရစ်တိုနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်မိတ်ဆွေတို့မှာခရစ်တိုကာရန်စီဝယ်အားလုံးဖို့ Binance account တစ်ခုမရှိသေးဘူးဆိုရင်မြန်ခရစ်တိုနဲ့ Binance တို့ပူးပေါင်းပြီးတော့ညီမက user အသစ်တွေအတွက်စုစုပေါင်း9ဒေါ်လာဘို့အထိစုရိရနိုင်မဲ့ campaign တစ်ခုရှိနေပါတယ်အသေးစိတ်ကို Facebook မှာတင်ပေးထားတာကြောင့်တွားရောက်ချေရှုနိုင်ပါတယ်အကောင့်ဖွင့်မယ်ဆိုရင်လည်း campaign ရဲ့ code ဖြစ်တဲ့ယခုကုတ်ကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်။ဒါဆိုရင် campaign မှာပါဝင်ပြီးတော့$5အထိစုရနိုင်မှာလည်းဖြစ်ပါတယ်။နားဆင်မိကြတဲ့သောတာရှင်များအားလုံး trade တိုင်းမြဲကြပါစေခင်ဗျာ။